ซูบานดาเซอันเวลุมาทาเลยตู้จนเอาป่วยลงไหมอ่ะไม่เทรดเดอร์หรือเปล่าตัวซีโรน่าอย่างนี้เก้นี่เสร็จเด้อมามีญาติในเสร็จนี่จ้าล่ะมาเลยฮะยาเด้อโอ้ตะมีนะกาลุกตามอ่ะแม่ม้าเนี่ยไส้กูอยากจะตีอ่ะมั้ยอยากจะไส้กูแม่ม้าตีอ่ะมั้ยเจ้าเนี่ยเจ้าน้าเลยไปอ่ะมั้ยเจ้าเนี่ยเจ้าตีขันอ่ะครับอธิกอ่ะไม่ปั่นเปล่าจังนะมิตรตาเตยาป่ะมิตรตาเตยาสิ้นหมั่นมาอศีพีมาอะไรโนนี่จันนาริก็อาจารย์ญาติอ้ายชื่อมาโลกอีเดมาโลกรันสวาริแหละอ้ายชื่อแหละเจ้าเนี่ยเจ้าหัวป่ะยีเสกุนนาริไม่กุนนาริธาริก็อ้ายชื่อแหละအမပန်လို့တော့တိတ်အဲ့ဒါကြာအရင်ကျေပြန့်သွားပါတော့တိတ်မပြောတတ်ဘူးဒါပေမဲ့မပန်ခုနပြောသလိုမျိုးအတိကမေတ္တာတရားပဲတယောက်နဲ့တယောက်မေတ္တာတရားလေးရှိနေအကုန်ပြီးတယ်နော်ကျမတော့အမေတော်တော်ဝင်ဖြစ်ပါတယ်ဒီနေ့စုလေးဖေရအနောက်ဘက်ဇောင်းတန်းကြီးကိုရေစက်ချတဲ့ပွဲလေးကိုပြုလုပ်ခြင်းဖြစ်ပါတယ်ရှင်ဒီနေ့စုလေးဖေရအနောက်ဘက်ဇောင်းတန်းလူတာကတော့3500ကျော်ပေါ့နော်600အင်းမီရှိပါတယ်အဲဒီလိုမျိုးလူတန်းဝင်ရဖို့ဆိုတာကမလွယ်ပါဘူးနော်ဒါတော်ကလည်းကျမ့်မရေးရပေါ့နော်နေမကောင်းဘူးကျမ့်မရေးဖြစ်နေတဲ့အချိန်မှာစင်မှုမှာဆေးသွောကုနေပါတယ်မတ်တော်ကန်ဆာအဆင့်နှစ်ဒုတိယအဆင့်ပေါ့နော်ကန်ဆာဒုတိယအဆင့်နှစ်မှာတည်တည်ရဲတည်တည်ချင်းဆေးကုသမှုခံယူရတယ်ပြီးတော့မတ်တော်တော့ဘန်ကောက်မှာဆေးကုဟိုပါစစ်လိုက်ပြီးတော့မှစင်မူမှာပဲဆေးကုလိုက်တယ်စင်မူကကျတော့ပို့ပြီးတော့ကောင်းတယ်လူတွေကိုပို့ပြီးတော့လူလိုဂယူဆိုင်တာပေါ့နော်ဘာပတ်စံကုံတာကတော့တူတူလောက်ပါပဲနည်းနည်းပါပါလောက်ပဲဒါပေမဲ့အရန်ကောင်းပါတယ်အဲ့မှာကုပြီးပြန်လာတဲ့အချိန်မှာကျမရဲ့တငယ်ချင်းပေါ့နော်စုလေးဖရာသူကခေါ်ဘက်ကလည်းဖြစ်နေပြီသူကတော့အက်ကမဟာတိတိတုဒ္ဓမမဏိဇောတာထရအူမျိုးဆက်ပေါ့နော်ကျမရဲ့ဘောဘကစုလေးဖရာဘောဘကနေပြီးတော့တငယ်ချင်းကဖုန်းဆက်တယ်ဖုန်းဆက်ပြီးတော့မှမတော်ရေးကျန်တဲ့လူတွေကတော့ဇောင်းတဲ့နေရာတော့အလူရှင်ဖြစ်သွားရှိသွားပြီးအနောက်ဘက်ဇောင်းတဲ့လေးတခုအလူရှင်လွတ်နေသေးတယ်မတော်လူနိုင်မလားလို့ဖုန်းဆက်တော့မတော်လည်းချက်ချင်းပဲလင်းရင်နဲ့ကိုလင်းရင်နဲ့မြန်မာနိုင်ငံမြေကြီးနဲ့တောင်မထီသေးဘူးအဲ့ဒီမှာဖုန်းဝင်လာတာပေါ့နော်အရန်ကိုဝမ်းသာပါတယ်အဲ့အတွက်ကြောင့်လည်းလူမဲလို့ပြောလိုက်တယ်ဘာဖြစ်လို့လဲဆိုတော့ကိုကကြံရှိနေသေးတဲ့အချိန်မှာပေါ့နော်မတော်တကယ်လို့တည်သွားခဲ့တည်ရှိတော့ကြံဟိုကိုလောက်ခဲ့တဲ့ကိုအသက်ရှင်နေတဲ့အချိန်မှာအိဗယ်ရှိခြင်းနဲ့ကိုကြံရှိနေတဲ့အချိန်ကိုတန်ဖိုးရှိရှိဖြတ်တန်းခြင်းနဲ့အဓိကတော့အဲ့ဒါပေါ့နော်ဟိုကိုလူနိုင်တဲ့ဟာကိုဖြည်းဖြည်းဒီလူရယ်ဆိုတာကလည်းတလုံးနဲ့တခဲတဲ့လူတာမျိုးမဟုတ်ဘူးပတ်စံကို50ပေးလိုက်100ပေးလိုက်လူတာဖြစ်တဲ့အတွက်ကြောင့်မလို့လူနိုင်သွားတာပေါ့နော်ဒီကိုစားတဲ့ထဲကနေပဲလူလူလူစားဆိုတဲ့အတိုင်းအမေကိုစန်းတော်တော်ဆိုပြီးဖြစ်ပေါ်လာတာဒီနေ့အချိန်ကြီးဆိုရင်စန်းတော်တော်အားပေးတဲ့ခုနှစ်ရက်သားသမီးတွေကြောင့်လို့စန်းတော်တော်ဆိုဖြစ်လာတယ်အဲ့လိုမျိုးခုနှစ်ရက်သားသမီးတွေအားပေးလို့သာစန်းတော်တော်ကနေပြီးတော့ဒီစုရဘုရားအနောက်ဘက်ဆောင်းတန်းကြီးကိုသူတန်းဝင်ရတာပါအရှိရရှိရရှိရတပတ်တော့ယောက်ျားလေးဆိုရှင်ပြူပါမှာပေါ့မပန်စိတ်ကျမအဲ့ဒါလေးရတော့ရှိတယ်အဲ့သားမွေးကလေးရရှိတာအဲ့ဒါလေးရလေးဒါပေမဲ့တတကကြတော့အခုမှမပန်တော့ငယ်တုန်းကတော့သူ့ကိုဟွာလေဖိုးသူတော်လေးဝတ်ပေးဘူးရဲ့မမေကမိလေးကိုရှင်ပြုတဲ့အချိန်တုန်းကတော့သူကငယ်လေးတော့ဖိုးသူတော်ဝတ်တာအဲဒါပေမဲ့အခုဟာတော့သူဥမာမပန်ဥမာတရဏဂုံလေးတွေတင်ပေးတယ်ငါးပါးဒူလာလေးတွေတင်ပေးတယ်ဩဃာသတွေတင်ပေးတယ်သူအားလုံးရွတ်နိုင်တဲ့အချိန်ကြရင်ဝတ်တာပို့ပြီးတော့အာထိရောက်မယ်လို့မပန်ထင်တယ်အဲဒါကြောင့်သူအချိန်ခဏစပြီးဩအခုရှိတာဗောအခုဆိုဟဲ့ငါလည်းလူချင်းလိုက်တာဆိုရယ်စိတ်လေးကဖြစ်တာဗောနော်မပန်တို့ကတော့ဒါကိုတနိုင်တစ်ပိုင်းလေးတွေဗောနော်တနိုင်တစ်ပိုင်းလေးတွေကိုကိုသူတင်းတဲ့နေရာလေးတွေလူလို့ရတဲ့နေရာလေးတွေကိုလက်နှမ်းမိတလောက်ကလေးပေါ့ဒါပေမဲ့ဖုံဖုံပြောသလိုပေါ့တရားတရားပေါ့နော်စိတ်ထဲမှာဒီလိုအကြီးကြီးလူကျင်နေဆိုတဲ့တရားတရားစိတ်ကလေးကိန်းအောင်ပြီဆိုရင်တော့မထင်နဲ့လူခွင့်ရတော့မယ်လို့ထင်ပါတယ်အာဒီနေ့ခုနဖုံဖုံကြီးတရားဟောတဲ့အချိန်မှာပေါ့နော်ထပ်ပြီးရောဟိုကြည်နူးမိရဲ့အဆုံးမစကားလေးဟာတရားတရားရှိခြင်းကဒါအမျက်ဆုံးယေတနာဆိုတဲ့ဒီတရားလေးကိုဒီနေ့မှမှတ်သားလိုက်ရပါတယ်ကျွန်တော်တို့တွေကအရင်တော့ဆိုလို့ရှိရင်အမျက်ဆုံးယေတနာလို့ပြောတော့ဒါဖရာတရားတန်ခါလို့ပဲထင်နေကြတာပေါ့နော်ဒီနေ့ဖုံဖုံရဲ့တရားမှာဆိုလို့ရှိရင်တရားတရားကအမျက်ဆုံးယေတနာကသိမ့်မှန်ပါတယ်ကျွန်တော်တို့ပတ်စံရှိရင်တောင်မှတရားမရှိရင်မလူဖြစ်ကြဘူးပေါ့နော်အဲ့တော့တရားတရားဆိုတာကနည်းပြီး
ဖြစ်စဉ်များသိဖြစ်စေလူရမယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒီနေ့မှာတရားဆိုတဲ့အရာကိုကျွန်တော်ပို့ပြီးတော့သိလာတယ်အဲ့ဒါကြောင့်မလို့လည်းအဲရှစ်ဆက်ပြီးတော့လည်းလှူဒန်းမှုတွေကိုအများကြီးလှူတော့အတွက်ပေါ့နော်စူးစမ်းသွားမှာပါခင်ဗျာဟုတ်အဲကျွန်တော်ထပ်ပြီးလှူချင်တာပေါ့နော်ရေရင်းရေကန်တူးပြီးတော့လှူဒန်းခြင်းနဲ့ပြီးတော့ဟိုလမ်းဘတ်ဆက်သွယ်ရေးခက်ခဲနေတဲ့နေရာလေးမှာတနိုင်တပိုင်ပေါ့နော်လမ်းလေးခင်းတဲ့ကုသိုလ်လေးလည်းလှူဒန်းပေးခြင်းပါတယ်အဲ့ဒီအတွက်ကြောင့်မလို့အခွင့်အခါကြုံလာမယ်ကိုယ်လည်းလှူဒန်းခွင့်ရမယ်ဆိုရှင်တော့ဒီလန်းခင်းတဲ့ကုသိုလ်လေးရဲ့ရေတွင်တူးတဲ့ကုသိုလ်နဲ့ကဲပေါက်ပြီးကျင်းလိုက်တော့ပေါက်သွားနှိမ့်ဆက်တယ်ဘာမှမင်းညီမတွေနှိမ့်ဆက်နေကြရတာမလေးဟန်ရတယ်ဩတမင်တကာလောက်တာပါလားရှင်းဆက်ပြီးတော့ကျွန်တော်တို့မတော်မတွေစူးစမ်းပြီးလုပ်မယ်ရတဲ့ပတ်စံလေးတွေကိုကျွန်တော်အလူတွေလုပ်အောင်မယ်အဲ့အလူတွေမှာဆိုလို့ရှိရင်ကျွန်တော်အဲရေတွင်းလေးတူးတဲ့အလူလေးရပြီးတော့လမ်းတနိုင်တပိုင်းဖောက်တဲ့အရာလေးလူတန်းဝါမယ်နော်လမ်းခင်းတာလည်းရမ်းတော့လမ်းခင်းစင်တယ်အဲ့နောက်ကတော့ကျွန်တော်မလုပ်ရသေးအလူထဲမှာပါနေတော့ဒါလေးဦးစားပေးပြီးလုပ်မယ်ပေါ့နော်ပြီးလို့ရှိရင်သာသနာနဲ့ပတ်သက်ပြီးတော့လည်းကျွန်တော်အနော်ရထားဖောင်ဒေးရှင်းကဖုံမွေနဲ့ဒီသာသနာပြုလုပ်ငန်းတွေမှာဆိုလို့ရှိရင်ပေါ့နော်ပရိယတ်တိစာတင်တိုက်တွေမှာရှိနေတဲ့တန်ငါတွေအတွက်ကျွန်တော်အထောက်ပံ့ပြုပြီးတော့လူတန်းဝါတွေလုပ်သွားမှာပါမပန်လည်းအထာဒီနာနာတွေဟုတ်ကဲ့အပင်လေးအဲ့ဒါကဒီလ21ရက်နေ့ပေါ့နော်မယ်လီယာဟိုတယ်မှာလုပ်မှာပါဟုတ်မယ်လီယာဟိုတယ်ဇန်နဝါရီ21ရက်နေ့မှာမပန်လည်းရှင်တပါအဲရဟန်းအမအဖြစ်ပေါ့နော်ခံယူထားပါတယ်ဆိုတော့မပန်အောင်ကြတော့ကိုစိန်လေးကသူအကြံဉာဏ်ပေးတာပေါ့နော်မပန်ဒီသာသနာကိုဟိုမှပြန်ပွားအောင်လုပ်တဲ့ဒီတန်ခါတွေကိုလှူတာကအထောက်ပံ့ပေးတာပို့ပြီးတော့အဲ့လိုမျိုးပေါ့နော်မြတ်တဲ့အလူကုသူပေါ့နော်ဆိုတော့အမားတဲ့အဲ့ဒါတပါကိုအာဒီဥမာပေါ့ပရိယတ်တိစာတင်နေတဲ့တန်ခါတပါးကိုမပန်တော့လို့နှစ်စင်နှစ်စင်ပေါ့နော်သူတောက်လျှောက်ပေါ့ဒီဝတ်တဲ့တောက်လျှောက်တောက်လျှောက်ဟုတ်အနည်းဆုံးက10နှစ်ပေါ့တာဝန်ယူရအနည်းဆုံး10နှစ်တာဝန်ယူရမယ်မပန်အဲ့ဒါလေးလှူပါလားတဲ့ဆိုတော့အာကစိန်လေးကအကြံဉာဏ်ပေးတယ်ပေါ့ဆိုတော့မပန်တို့မိသားစုလှူပါလားတဲ့ကိုးကောင်လည်းပြောပြပေါ့နော်ဆိုတော့အာမပန်တော့လှူမယ်လို့ဥမာတန်ခါတပါးကိုတော့မပန်တို့21ရက်နေ့တော့အာဟိုသူတို့ပွဲလို့မယ်ဟုတ်တယ်မှာသာသနာအမွေခံပွဲသာသနာအမွေခံပွဲပေါ့နော်အဲ့မှာတော့မမကတော့တပါးလှူမယ်လို့10နှစ်ပေါ့နော်ဟုတ်ကဲ့အနည်းဆုံးပေါ့အဲကိုထပ်ပြီးတော့လှူခြင်းလဲလှူလို့ရတာပေါ့အနည်းဆုံးတော့10နှစ်မပန်လို့ဒါသာသနာပြန်ပွားအောင်လုပ်တဲ့ဒီတန်ခါတော်တွေကိုပမာလို့လှူဖို့အခွင့်အရေးလေးပေါ့ခုနပြောသလိုပေါ့အဲ့လိုမျိုးကိုတီးတဲ့ကိုညံမိတဲ့လောက်ဟာလေးတွေတော့ကိုလိုက်ပြီးတော့လှူပြစ်တာအရေးတရားရဟုတ်ပြတော့မယ်ထင်တယ်ဟေးပလီကဘယ်နေ့လဲမသိဘူးပြမှာအဲ့ကားလေးမှာကြတော့လေမပန်ထင်းနဲ့တကားမှာဒါမပန်တိတ်တကားတော့ရိုက်ဘူးလေပေါ့အဲ့လိုကာရိုက်တာမျိုးလေးမပန်ကိုနေမျိုးအောင်လည်းရိုက်ဘူးလေပေါ့နော်ဆိုဒီရေးသေးရိုက်မှာကြတော့အဲ့လိုမျိုးလင်းငယ်နေတာအရင်မိုက်တယ်မပန်တယောက်တောင်နေလိုက်တာတယောက်ပါပဲတယောက်ပဲနဲလိုက်တာမှာတော့လင်းငယ်နေတဲ့ကာရိုက်တာလေးပေါ့နော်ဆိုတော့မပန်စပြီးတော့ဒီချစ်ဆွေတို့ဒါခရီးဖြူကစပြီးကမ်းမ်းတော့အမပန်ဒီကာရိုက်တာလေးကိုမပန်အဲလှုပ်ကြည့်ပါပေါ့နော်တခါဟိုတခါမှလို့အပိသက်တွေမတွေ့ဘူးတွေ့တဲ့ကာရိုက်တာဖြစ်တဲ့အတွက်လှုပ်စေခြင်းနဲ့ပေါ့ဆိုတော့မမဖတ်ကြည့်လိုက်တဲ့ခါကျတော့အဲ့လိုမျိုးလေး तू ကဒီသူ့မှာ तू မိဘပေးစားလို့ယူထားတဲ့ယောက်ျားနဲ့ခလေးနဲ့ရှိတယ်ဒါပေမဲ့ तू မပျော်ဘူးပေါ့အဓိကတော့သူ့ရဲ့စိတ်မပျော်တာပေါ့ဒီယောက်ျားအပေါ်မှာ तू ပါအဲနောက်now small လေးပေါ့ now small တွေ့သွားတဲ့အချိန်မှာသူကဒီယောက်ျားပေါ်မှာသူဘလို့မှခံစားလို့မရတော့တာပေါ့အဲ့ဒါလေးကိုစိတ်တွင်းရတာပေါ့နော်အဲအဲ့လိုမျိုးလေးပေါ့ကိုကလည်းအဲ့ဒီစိတ်ပေါ့ငါမပျော်ဘူးဆိုတဲ့စိတ်ကိုထည့်ရတာပေါ့နှုတ်မဝင်ဘလို့သွားလုံမလဲပေါ့နော်အဲဒီယောက်ျားပေါ်မှာကိုမစိတ်အစင်မပြေတော့တာအာသူ့ယောက်ျားကိုလည်းပြောပြပေါ့နော်ပြောပြပြီးတော့အဲ့လိုမျိုးယောက်ျားကလည်းခွင့်လွတ်တယ်အဲ့လိုမျိုးအရန်ကောင်းတာကိုသားညီကလည်းအရန်ကိုသားညီနဲ့မပန်နဲ့အမောင်တို့ကမြောက်လေးအရန်ကြီးကဒါလော့တရမြမလေးဒါလော့တရလေးခါဒီချိုင်းလေးဘလို့လဲမသိဘူးနော်ဝဲအဲဒါလော့ကကိုသားညီကိုသားညီတို့မြင်ဒီတိုင်းမဲ့ကြောကြည့်ရပြောကြည့်မယ်စိတ်ထဲရှိတာလေးပြောကြည့်မယ်အဲ့လိုပြောကြည့်လိုက်တာလေးတရကောင်းကောင်းသွားလေဆိုတော့အမကတော့ဒါဒီမှာကိုအဲလှုပ်ရမဲ့ကာရိုက်တာလေးကိုလှုပ်နိုင်တဲ့လောက်ကလေးပေါ့နော်ဒီလင်းငယ်နေတဲ့မိမတယောက်ရဲ့ခံစားချက်ပေါ့သူဘာရှိသေးပေါ့ဆိုတော့အမကတော့ source ကိုမေးတာပေါ့ तू ကဘာဖြစ်လို့ဒီနောက်တယောက်ကို तू လှမ်းတာလဲပေါ့เนาะဆိုတော့သူ့ရဲ့စိတ်ကဘာဆိုတာကိုမေးပြီးတော့မပန်သိချာတော့စူးစမ်းပြီးတော့လှုပ်ထားပါပဲ तू
ูว่าป้อลูไม่ยาวเลยป้อลูไม่ยาวสาวมาตูน้าเอ็งจางกูตูตีทองจีเนี่ยตีทองจีเนี่ยขาจาโรที่ที่กูกูตานี่อยู่ตัวเปล่าเลยสักกะลงเนี่ยเลยกูตานี่ตัวเปล่าเนี่ยมาเลยไอ้สักกะลงตัวเต็งมันลงแล้วกูเนเน่เลยไอ้ลูกเปลี่ยนเปลี่ยนยิ่งมองน้ำมันยิ่งหนีอะไรบ้างเนาะหนีไปกูตานี่อะไรเต็มไปเลยกูในบ้านอะไรเต็มชาถ้าลิสูถ้าปูวิลล์เองปูเก่าเนี่ยครับแบบลูมูมาไม่แบบไม่จับทำไมไอ้เนี่ยมาแบบปีเปลี่ยนตัวจริงเลยบ้างเนาะไอ้ลูกป้าเราไอ้เราไม่ใส่ไม่ใส่เลยไม่ใส่อ๋อลูกเจ้าเปลี่ยนมั้ยปะสันเนี่ยใส่เนี่ยมาแต่ถ้าปีเลยว่าปะสันเนี่ยไม่ใส่มูอธิกาอุมาไอ้นางเยซุโลษิงแม่ม้าเยสิกกูอยากจะตีอ่ะแม่อยากจะเยสิกกูแม่ม้าตีอ่ะแม่เจ้าเนี่ยเดียวน้าเลยไปอ่ะแม่เจ้าเนี่ยเดียวตีขันอ่ะครับเวลาบะบะโหตะเนี่ยเราอินเทอร์วิวเลยผีได้อุมาแม่ม้าก็อยากจะอยู่ไล่ไปဆိုရင်ဒီယောက်จ้าအပေါ်မှာအကိုလိုအကိုတယောက်လိုမောင်လေးတယောက်လိုအဖေတယောက်လိုကိုရဲ့ဒါအိမ်တော်ဦးစီးတယောက်ပေါ့နော်တယောက်အဲ့လိုစိတ်ထားနိုင်မှအိမ်တော်ကြီးကမပန့်ချင်တဲ့အကြာကြီးအဆင်ပြေမှာအယောက်ျားလေးဘက်ကလည်းဒီတိုင်းပဲမိန်းကလေးတယောက်ပေါ်မှာယူပြီးဆိုလို့ရှိရင်ဩကိုချစ်သူကိုမိန်းမယူပြီးရနဲ့တင်ပြီးမှာမဟုတ်ဘူးဆိုကိုအမလို့ကိုညီမလေးလို့သိလားကိုအမေလို့နောက်ဆုံးကိုအမေနဲ့ကိုချင်းစာရမယ်ကိုအမေလို့အဲ့လိုမျိုးလေးစိတ်ท้าနိုင်เลยဆိုအဓိကမပန်ပြောချင်တာမေတ္တာတရားပေါ့မေတ္တာတရားစစ်မှန်မှအစဉ်ပြေမှာအဲ့လိုမျိုးလေးကျန်တာတွေကတော့အကြောင်းအရာတွေအများကြီးရှိမှာလောကကြီးထဲမှာလောကရန်ဆိုတာတွေလည်းအများကြီးရှိရဲ့အဲတယောက်နဲ့တယောက်ဟိုပါပေါ့ရေဆက်ကုံနာတွေမကုံနာတွေဒါတွေကအများကြီးရှိရဲ့အဲမပန်လို့တော့တိတ်အဲ့ဒါကြောင့်အရန်ကျေပြန့်သွားပါတော့เนาะတိတ်မပြောတတ်ဘူးဒါပေမဲ့မပန်ခုနပြောသလိုမျိုးအဓိကမေတ္တာတရားပဲတယောက်နဲ့တယောက်မေတ္တာတရားလေးရှိနေအကုန်ပြီးတယ်เนาะมัดปั่นเยไอเดนလို့ပြောတော့ไอเดนလုံးနေအောင်ပေါ့အပြင်မှာလည်းไอတိုင်းပဲသူဇလန်းတွေကိုကြည့်လို့ရှိရင်ไอတဲ့မှာပြောတဲ့လေယူလေသိန်းအမူယာไอတိုင်းပဲပြင်မှာလှထုံးဆိုတဲ့ကာရိုက်တာလို့ပဲအပြင်မှာလည်းအမไอတိုင်းပဲအဲ့တော့ဟိုသူဘယ်လိုပဲတရုတ်ဆောင်တရုတ်ဆောင်ကျွန်တော်ကတော့ဒါအမတရုတ်ဆောင်တယ်လို့မမြင်ဘူးသူဇလန်းထဲမှာရှိနေတဲ့လူတယောက်အပြင်မှာတကယ်ပြောနေလို့ပဲမြင်နေပေါ့နော်ပြီးတော့ဟိုတလားပြေးလိုက်တဲ့ interview မှာဆိုလို့ရှိရင်သွေးဖြူဦး12ဦးဆိုတဲ့ဟာလည်းဒီ18ဦးဆိုတာလည်းအရန်ကိုဟော့သွားသေးရေပေါ့နော်အဲ့လိုပေါ့ဘာရမဟုတ်ဘူးကိုရီးယားအကောင်းဆုံးနေနဲ့ပဲလုံနေတဲ့ချိန်မှာအမှန်မတင်လေးရ18ဦးဖြစ်သွားလူမင်းနားလေအကူစိနေပြောဘဘနဲ့အဲ့ဒါတဲ့အရန်ပေါက်နေရဟဲ့ဘာငါဘာပြောပြီးလို့လဲပေါ့ဒီကကိုကတတော်တလွဲအရင်ပြောတယ်လေအဲ့ဒါအဲ့ဒါလွဲတာအမအလွဲယူအမအလွဲယူပြောလို့အမအဲ့ဒါအကုန်လုံးကစုပန်သားဆိုအလွဲလို့မှတ်ထားလိုက်တခါကြီးတော့တဲ့တဲ့နေရာတော့ရှိသူကျွန်တော်ပွဲလုံးမယ်အမရင်အဖရင်တာလို့ပြောသွားစီရိုနာရောက်သွားဩယင်ခုံရတာပေါ့ယင်ခုံရတာပေါ့ဒါအကယ်ဒမီဆိုတာဒါမပန်လို့အမှုပညာသမားတွေရဲ့ဒါတကယ်ပန်းတိုင်ပေါ့ပန်းတိုင်ကြီးတခုဆိုတော့ဒီနေ့မှာတော့ဘယ်သူတွေပန်းတိုင်ကြီးဝင်မလဲဆိုတော့မပန်လို့စောင့်ကြည့်ရမှာကဲဘာဟုတ်တယ်အမဟုတ်ဘူးအမှန်တော့ကျွန်တော်ရကြတာဟုတ်ရေကျွန်တော်ရပါအကယ်ဒမီရတယ်မရရင်တက်လူရမယ်တို့မောင်တို့မအဲ့တော့အဓိကတော့ကျွန်တော်တို့ဒါတကယ်ကျွမ်းကျင်တဲ့ပညာရှင်တွေရပဲတုံးသက်ပြီးတော့ရွေးချယ်มาဖြစ်တဲ့အတွက်ကြောင့်မို့လို့တကယ်တော်တဲ့ပညာရှင်တွေတရုတ်ဆောင်တွေရကြမှာပါဘယ်လိုပဲရရအားလုံးကိုပူးစည်တာပွားတယ်ထိုက်တန်တဲ့လူတွေထိုက်တန်စွာရရှိပါစေလို့ပဲဆုတောင်းပေးချင်ပါတယ်ခင်ဗျာဟုတ်